in the margins of my mind all day. Sipping herbal in the morning just to feel okay. Had a dream, I was water just flowing through space. Till I landed on the record that my grandma would play. Talk sweet like jazz in the park after rain. What a grass smell green and the air feels safe. Hello မင်္ဂလာပါကျွန်တော်ဒီ blog မှာကတော့ Kyoto မြို့ကိုပေါ့နော်ပထမဦးဆုံးနေ့ပေါ့နော်နောက်ကြတာလေးတွေကိုရိုက်တက်တာဖြစ်ပါတယ်ဖိစီတို့အနေနဲ့Kyoto မှာနေပြီးတော့လဲရတယ်လို့ Osaka မှာထဲပြီးတော့မှစာကနေပြီးတော့ Kyoto ကိုယထာစီပြီးတော့ပါလဲရတယ်ပေါ့နော်ကျွန်တော်ကတော့အခုကြောက်ခဲ့တဲ့အစီအစဉ်တိုင်းပဲပေါ့နော် Osaka မှာထဲပြီးတော့ Kyoto ကိုပြန်သွားလဲတာဖြစ်ပါတယ်အဲ့ကြတော့အသွားပြန်ဆိုရင်တော့အသွားတနာရီတော့ကြာတာပေါ့နော်အဲ့ဒီအတွက်တော့အချိန်နည်းနည်းပိုပေးရတာပေါ့နော်အဲ့ကျွန်တော်တို့က Kyoto မှာတဲလိုက် Osaka မှာထဲလိုက်အဲ့လိုမျိုးဖြစ်နေတဲ့အတွက် Osaka မှာပဲ hotel ကိုထဲပြီးတော့ Kyoto နဲ့နာတာကို Osaka နေပြီးတော့ယထာအသွားပြန်လုပ်ပြီးတော့စီးပြီးတော့6နှစ်မှာဖြစ်တာပေါ့နော်အဲ့လိုကျွန်တော်တို့ကအစီအစဉ်ပြလိုက်တာဖြစ်ပါတယ်ဒါကတော့ကျွန်တော်ရဲ့ Kyoto မြို့ကိုပထမဦးဆုံးပါလေတဲ့တွေ့ကြုံမှုဖြစ်ပါတယ်ကျွန်တော်ဘယ်လိုသွားမလဲဆိုတော့ကျွန်တော်ရဲ့ခီးစဉ်မှာကျွန်တော်ရဲ့ဗီဒီယိုကိုဆန်းလို့ကြည့်ပြီးတော့တောင်းဆိုချင်ပါတယ်ပထမဆုံးကျွန်တော်တို့က Osaka ကနေပြီးတော့ Kyoto Station ကိုယထာစီးမယ်ဒါကတော့ Kyoto Station ပဲဖြစ်ပါတယ် Kyoto Station ကတော့တော်တော်ကြီးတယ်ဗျချင်းကန်လည်းဒီမှာ site တယ်ပေါ့နော်ကျွန်တော်တို့ကအစတုန်းကချင်းကန်ဆန်စီးပြီးတော့တိုကျိုကနေပြီးတော့ Osaka လာတော့ပေါ့နော်ဒီ Kyoto Station ကိုဖြတ်လာတာပေါ့နော်အဲကြောင့်မလို့Kyoto Station ကချင်းကန်ဆန်လည်းရောက်ပါတယ်သူဆိုတော့ကျွန်တော်တို့ကပထမဆုံးအနေနဲ့Arashima Station ကိုသွားမှာပြဘာဖြစ်လို့ဆိုတော့Bamboo Forest ကိုပါလိမ့်မယ်ပေါ့နော်အဲ့ဒီအတွက်Bamboo Forest ကိုသွားမယ်ဆိုရင် Arashima Station ကို Kyoto Station ကနေပြီးတော့ထားစီရပါမယ်ဒါကတော့ကျွန်တော်Arashima Station ကိုသွားမယ်ယထာဂိတ်ကိုလက်ချောက်ဖြစ်ပါတယ်သူက Kyoto Station ကနေပြီးဆက်ထပ်တာဖြစ်တဲ့အတွက်ပေါ့နော်ပလက်ဖောင်းတွေတော့ရှိတယ်ဗျမှားစရာမရှိအကြောင်းမရှိဘူးပေါ့နော်ဘာလို့လဲသူက Kyoto Station ကဆက်ထပ်တာဖြစ်တဲ့အတွက်ဒါကတော့ကျွန်တော်တို့ Arashima Station ကိုသွားဖို့အတွက်ယထာစောင့်နေတာဖြစ်ပါတယ်မှားကြအကြောင်းဖြစ်ဘူးဆိုတာကဘာဖြစ်လဲဆိုလို့ရှိရင်ခီးသွားတွေကတော်တော်များတယ်ဗျတော်များတော့ဘောနော်အဲ့ဒီခီးသွားများတဲ့လူတွေအများကြီးစောင့်နေရဆိုသေးကြရဲ့ဒါတင်Arashima Station ကိုသွားမယ်ဆိုတာလုံးဝမှားကြအကြောင်းရှိဘူးနော်ဘာလို့Kyoto Station ကိုဥကျူစီကကျွန်တော်တို့ဒါ Kyoto Station နေပြီးတော့Arashima Station ကိုတရာစီလာဖြစ်ပါတယ်ဒီမှာလူတွေမှအများကြီးပါArashima Station ကိုဘယ်လိုBamboo Forest ကိုသွားမဲ့လူတွေပဲဖြစ်တယ်ဗျအဲ့ဒါတော့မှားရအကြောင်းလုံးဝမရှိဘူးဗျလူတွေအားလုံးကBamboo Forest ကိုသွားတာဖြစ်တဲ့အတွက်ပေါ့နော်သူတို့ကတာလေးရောလိုက်သွားအောင်မယ်ဗျဒီ Arashima Station ကနေပြီးတော့ညာဘက်ကိုထွက်ရတယ်ဒီမှာလက်ချင်းလေးရှိရဲ့အဲ့လမ်းလေးတိုင်းပဲရှောက်သွားလိုက်အောင်မယ်ပြီးတော့ရင်လမ်းမှာလည်းမှားပြအကြောင်းရှိဘူးဘာဖြစ်လို့ဆိုရင်သူကအဲ့မှာBamboo Forest တို့ဆိုပြီးတော့ arrow တွေနဲ့မြားလေးနဲ့ပြထားတယ်ပေါ့နော်အခုကလူများရင်တော့ကတ်လိုက်သွားပေါ့နော်တော့မှတ်တဲ့အကြောင်းမရှိပါဘူးပြီးပါထုတ်ဖို့အတွက်လူတွေမှအများကြီးပဲတက်စီရပါတယ် Writing in the margins
margins of my mind all day. Sipping herbal in the morning just to feel okay. Had a dream I was water just flowing through space. Till I landed on the record that my grandma would play. Talk sweet like jazz in the park after rain. What the grass smell green and the air feels sane. Put the phone on mute, let the silence explain. I don't need much, just a book in the brain. Used to chase things that would run from me. Now I sit still, let the peace come free. Paint a verse in the sky with a loose leaf. While the moon do a dance with a soft oak tree. Let it ride, let it be what it be. Got a breeze in my chest and a thought run free. I don't rush, I don't race, I just float on 3. Got a vibe in my soul, got a life on key. Let it ride, let it breathe, let it roll like that. Got the world in my cup and the beat in the back. I don't stress, I don't fold, I just lean on facts. If the sun don't shine, I'ma still bounce back. I've been good, I've been gone, I've been lost in the loops. Got a hoodie and some headphones, walking with truths. Ain't no answers in the feed, just noise and flex. But I found God once in a vinyl set. Talk slow when I speak, let the moment stretch. Learn peace ain't found, it's a thing you protect. Yeah, I vibe like water, I change and shift. But the roots still deep like my grandma's grits. City move fast, but I drift like smoke. Let the rhythm in my chest be the way I cope. Wrote a song for the days that feel soft and broke. What a healing don't shout, but it still got hope. Let it ride, let it be, let it be. အခုလိုမျိုးလမ်းချင်းတွေကနေပြီးတော့ဖြတ်ချောက်လာပြီးမှာပေါ့နော်10မိနစ်တော့လမ်းလျှောက်ရတယ်လမ်းကူးပြီးတဲ့အချိန်မှာဒီလိုမျိုးအစကိုဘမ်ဘူဖော်ရကအစကိုရောက်ပါတယ်ဘမ်ဘူဖော်ရကအစဖြစ်ပါတယ်ညနေမှာလမ်းချားလိုမျိုးဟာမျိုးတွေစီးလို့လဲစီးပြီးတော့လမ်းလျှောက်ချင်လို့ရှိရင်လမ်းချားလိုဟာမျိုးစီးပြီးတော့ရှေ့ကလူကဆွဲတာပေါ့နော်သွားလို့ပတ်လို့ရတယ်လို့ကိုယ့်ဘက်ကိုချင်းချင်းချောက်ပြီးတော့ပတ်လဲရပါတယ်ကျွန်တော်နောက်တစ်ခုနေတဲ့ကတော့တင်ကီမိုနိုဝတ်ပြီးတော့လမ်းလျှောက်ချင်လဲရတယ်ပေါ့နော်ဒါဘမ်ဖော်ရကအစဖြစ်ပါတယ်ဒီဝါရီကတော်အေးမြတယ်ဆိုသလိုပေါ့နော်တကယ်ကိုဘယ်လိုခေါ်ရကိုရောက်တော့အချိန်မှာအေးမြနေရတယ်ပေါ့နော်စိတ်ပတ်ဝန်းကျင်ကစိမ့်ဆူနေတော့ပေါ့နော်စိတ်ကိုကြည်လင်အေးမြစေပါတယ်ကျွန်တော်ရောက်တဲ့အချိန်ကတော့နည်းနည်းလေးနောက်ကျသွားတော့လူကတော့များတယ်ဗျတက်ပုံရရတာတော့တိတ်ပြီးတော့အဆင်မပြေဘူးပတ်ဝန်းကျင်ကလူတွေအများကြီးနဲ့ဖြစ်နေတော့ပေါ့နော်တိတ်ပြီးတော့ရှင်းနေနေတော့တယောက်တည်းပုံတော့မရဘူးပေါ့နော်ဒီမဲ့လမ်းတစ်ခုရှိတယ်လမ်းရှားသွားတဲ့လမ်းနဲ့ဒါလူသွားလမ်းလျှောက်သွားတဲ့လမ်းပေါ့နော်ဆောင်းတော့ကျွန်တော်ပြတာကလမ်းရှားသွားတဲ့လမ်းဖြစ်ပါတယ်လမ်းနဲ့လမ်းလျှောက်ပြီးတဲ့အချိန်မှာကျွန်တော်တို့တမ်ဘယ်တစ်ခုတွေ့တယ်တမ်ဘယ်ကိုဖူးချင်ရတယ်ပြီးရင်ချင်းလည်းဆက်လျှောက်သွားလို့ရပါတယ်ဒီပါလူရတော့အများကြီးဖြစ်ပါတယ်ပြီးတော့ကျွန်တော်တို့အဲ့မှာတင်းကြိုက်တစ်ခုကိုလည်းတွေ့ခဲ့တယ်ဗျဒါကတော့တင်းကြိုက်ဖြစ်ပါတယ်လူတွေလို့လည်းဆိုတော့လည်းမသိဘူးပေါ့နော်ခင်းရံကိုဖြတ်တဲ့ချိန်မှာကျွန်တော်တို့တမ်ဘယ်တစ်ခုရှိရဗျဒီတမ်ဘယ်ကဝင်ကြီးပေးရတယ်တပ်ပုံထဲမှာကြည့်ရတော့တော်တော်လှတယ်ဗျကန်လေးပေးမှာပေါ့နော်ရှယ်ရီပန်းတွေပွင့်နေချိန်ဆိုရင်ရှယ်ရီပန်းလေးတွေပွင့်နေတဲ့ပွင့်နေတာလေးရဲ့ကန်ရေကန်လေးရဲ့တမ်ဘယ်ပေါ့နော်အဲ့ဒါတပ်ပုံတော့ရှိတယ်လှတယ်ဗျကျွန်တော်ကတော့ဝင်တော့ဘူးဆက်ရှောက်ဝယ်မယ်ဆိုရင်တကယ်ကိုအလှသုံးနေရရတဲ့ဘမ်ဘူခေါ်ရတဲ့အလှသုံးနေရကိုဒါကဘမ်ဘူခေါ်ရတဲ့အလှသုံးနေရလို့ပြောလို့ရတယ်ဗျGot a vibe in my soul, got a life on key. Let it ride, let it breathe, let it roll like that. Got the world in my cup and the beat in the back. I don't stress, I don't fold, I just lean on facts. If the sun don't shine, I'ma still bounce back. Let it ride, let it breathe, let it be what it be. Got a breeze in my chest and a thought run free. I don't rush, I don't race, I just float on 3. Got a vibe in my soul, got a life on key. Let it ride, let it breathe, let it roll like that. Got the world in my cup and the beat in the back. I don't stress, I don't fold, I just lean on facts. If the sun don't shine, I'ma still bounce back. Writing in the margins of my mind all day. Sipping herbal in the morning just to feel okay. Had a dream I was water just flowing through space. ဘယ်လိုကိုဖြတ်လျှောက်လာပြီးမှဒီလိုတော်လန်လေးရှိတယ်ဒီတော်လန်လေးတိုင်းပဲဆက်ချောက်ရရဆိုရင်ဒါကအစင်းလေးမှာအဲ့တော်လန်နေဖြတ်စနေချိန်မှာဒီလို
ချောင်းလေးကိုတွေ့တယ်ပေါ့နော်ဒီချောင်းလေးပေးအတိုင်းပေါ့နော်ဒါ6မှာဖြစ်ပါတယ်အဲ့ဆိုဒါကတော့တုံကစခရို bridge ပေါ့နော်ရတဲ့မကြီးတဲ့ bridge ကိုတွားတဲ့တန်းဖြစ်ပါတယ်အဲ့တွားတဲ့လမ်းတစ်လျှောက်မှာအရန်ကိုအေးမြပါတယ်တစ်ဖက်ကတောလေးဖြစ်ပြီးတော့တစ်ဖက်ကချောင်းလေးဖြစ်ပါတယ်အဲ့ချောင်းလေးထဲမှာလေစီလို့ရတယ်ပေါ့နော်ဒီမှာကြည့်ပါလေတွေရှိပါတယ်ဆိုတော့ကျွန်တော်ပြတာကတော့ ticket ကိုလည်းနေရာဖြစ်ပါတယ်အဲ့ဒီတစ်ဖက်ကပေါ့နော်စားဆိုင်လေးတောက်ဆိုင်လေးဖြစ်ပါတယ်ဒီကမ်ပေးလေးတိုင်းဖြတ်လျှောက်လာတဲ့နေရာဖြတ်လျှောက်လာခဲ့ပြီးရင်7 minute တော့မရှိဘူးဗျ5 minute ကျော်တော့လက်ချောင်းလာရှိမှာဒီတုံးကဆူခရို bridge ကိုလက်မြင်ရပါတယ်ဒီတရားဖြစ်ပါတယ်ဗျဒီတရားမှာလည်းလူတွေကတော်တော်များတယ်ဗျဒီလိုနာမည်ကြီးတရားဖြစ်တဲ့အတွက်ဒါလည်းလူတွေအများများပါတယ်ဒီဘက်တရားပေါ်မှာလူတွေတန်းရှောင်းနေကြဖြစ်ပါတယ်ဒီတရားကကားလဲသွားလို့ရတော့ပေါ့နော်ဒီဘက်ကားတွေလည်းသွားတာရှိတယ်ဗျဒီကျွန်တော်တို့ကဒီတရားကိုတော့အပတ်ထီအောင်မသွားတော့ဘူးဗျဘာလို့ကျွန်တော်တို့ကတခြားနေအောင်သွားဖို့ရှိတော့ပေါ့နော်လန်တော့တရားတော့တော့ထီအောင်မလျှောက်ပြီးတော့နောက်ပြန်လှည့်လာတယ်အနားမှာစားဆိုင်လေးရှိတယ်ဗျဒီမှာစားဆိုင်လေးစားမယ်ဝယ်တာရှိရဝယ်ပြီးသွားရင်ကျွန်တော်တို့ကကီမိုနိုဖော်ရက်ကိုသွားမယ်ပေါ့နော်ကီမိုနိုဖော်ရက်ကလည်းအဲ့နားလေးမှာပဲရှိတာပေါ့နော်Writing in the margins of my mind all day, sipping herbal in the morning just to feel okay. Had a dream I was water just flowing through space, till I landed on the record that my grandma would play. Talk sweet like jazz in the park after rain. What a grass smell green and the air feels sane. Put the phone on mute, let the silence explain. I don't need much, just a book in the brain. Used to chase things that were run from me. Now I sit still, let the peace come free. Paint a verse in the sky with a loose leaf. While the moon do a dance with a soft oak tree. Let it ride, let it be, let it be what it be. Got a breeze in my chest and a thought run free. I don't rush, I don't race, I just float on 3. Got a vibe in my soul, got a life on key. Let it ride, let it breathe, let it roll like that. Got the world in my cup and the beat in the back. I don't stress, I don't fold, I just lean on facts. If the sun don't shine, I'ma still bounce back. I've been good, I've been gone, I've been lost in the loops. Got a hoodie and some headphones, walking with truths. Ain't no answers in the feed, just noise and flex. But I found God once in a vinyl set. Talk slow when I speak, let the moment stretch. Learn peace ain't found, it's a thing you protect. Yeah, I vibe like water, I change and shift. But the roots still deep like my grandma's grits. City move fast, but I drift like smoke. Let the rhythm in my chest be the way I cope. Wrote a song for the days that feel soft and broke. What a healing, don't shout, but it still got hope. Let it ride, let it breathe, let it be what it be. Got a breeze in my chest and a thought run free. I don't rush, I don't race, I just float on 3. Got a vibe in my soul, got a life on key. Let it ride, let it breathe, let it roll like that. Got the world in my cup and the beat in the back. I don't stress, I don't fold, I just lean on facts. If the sun don't shine, I'ma still bounce back. Let it ride, let it breathe, let it be what it be. Got a breeze in my chest and a thought run free. I don't rush, I don't race, I just float on 3. Got a vibe in my soul, got a life on key. Let it ride, let it breathe, let it roll like that. Got the world in my cup and the beat in the back. I don't stress, I don't fold. စောစောကတုံးကစခရိုတရားပေါ်ကနေပြီးတော့နောက်ပြန်လျှောက်လာတယ်ပေါ့နော်အဲ့တော့ချိန်မှာမီးပွက်လေးရှိတယ်ဗျမီးပွက်လေးလည်းတက်တက်လျှောက်လာတဲ့ချိန်မှာစားတဲ့ဆိုင်တွေရောဝယ်ရမုံဆိုင်တွေရောအများကြီးရှိတယ်ပေါ့နော်အဲ့မှာကျွန်တော်တို့က green tea matcha ice cream လေးဝယ်စားတယ်ပြီးမုံလေးတွေလက်ဆောင်ပေးဖို့တော့ဝယ်တော့ဝယ်ပြီးတဲ့အချိန်မှာဆက်လျှောက်လာတဲ့အချိန်မှာအခုလိုမျိုးပေါ့နော် kimono product ကိုရောက်ပါတယ်ဒီတိုင်လေးတွေကkimono dress တွေကိုအထက်မှာထည့်ပြီးတော့မီးချောင်းနဲ့အလှဆင်တာဖြစ်တယ်ဗျအခုနေကင်းဘက်ဆိုတော့သူကမီးမထွန်းလို့မရတော့ရှင်းရှင်းလေးမရဘူးပေါ့နော်ဒါပဲဆိုရင်တော့မီးရင်းထည့်နေမှာပေါ့နော်အခုလိုမျိုးပါဒါကဒီ station ထဲမှာအမောင်ထဲမှာဆိုတော့သူကမီးထွန်းထားတော့အဲ့လိုလေးပါနော်ကဲလို့ညဘက်ဆိုရင်ဒီလိုလေးမြင်ရမှာဖြစ်ပါတယ်ဒါကို kimono product လို့ခေါ်ပါတယ်ဗျဒီ
ဒီမှာလည်းယထာကိစ္စရဒီယထာတွေကတော့ဘယ်ကိုသွားလဲကျွန်တော်မသိဘူးဗျဒီမျိုးကီမိုနို dress လေးကိုထည့်ပြီးတော့လက်ဆင်ထားတာဖြစ်ပါတယ်ကျွန်တော် land down shot ပြီးတော့မှတ်တမ်းတင်ထားတာဖြစ်ပါတယ်ဗျ in the loops, got a hoodie and some headphones, walking with truths. Ain't no answers in the feed, just noise and flex. ကျွန်တော်ဒီနေရာမှာတော့အချိန်အများကြီးမပေးတော့ဘူးဗျာဘာလို့လဲဆိုတော့နောက်တစ်နေရာသွားဖို့ရှိရတယ်ပေါ့နော်နောက်ဒီမှာပဲနည်းနည်းသိရအောင်လို့ဆိုပြီးတော့ဝင်ကြည့်လိုက်တယ်ကြည့်ပြီးတော့ကျွန်တော်တို့အဲ့ကနေပြီးတော့နောက်တစ်နေရာဖြစ်တဲ့ King Kakuji Temple Golden Temple လို့ခေါ်တယ်ပေါ့နော်အဲ့ဒီကိုကျွန်တော်ဒီကနေပြီးတော့ယထာစီဝါရင်နည်းနည်းလေးရှုပ်လို့ပေါ့နော်ကျွန်တော်ကားစီဝါတယ်ဗျအားလုံးကကျွန်တော်တို့ Google Map ကိုကြည့်ပြီးတော့သွားတာဖြစ်တယ်ဗျ Google Map လမ်းညွှန်တဲ့အတိုင်းပဲကားနှစ်ဆင့်စီးရတယ်ဗျအဲ့ဒီ Kimono Forest နာကနေပြီးတော့ပဲကားစီးတယ်10မိနစ်လောက်ကြာတယ်ဗျအဲ့လောက်စီးပြီးတဲ့အချိန်မှာနောက်တစ်စီးပြောင်းစီးတယ်ပေါ့နော်နောက်စီးပြောင်းစီးပြီးနောက်စီးကတော့တိတ်ကြဘူးဗျ3မိနစ်လောက်ပဲရှိတယ်5မိနစ်တော့မကြာဘူးဒီ Golden Temple ကိုရောက်တယ်ဗျကျွန်တော်ရဲ့ဒီပတ်စကားစီးတဲ့အားလေးကိုလည်းပတ်စကားစီးတဲ့ကြောင်းလေးလိုက်ပတ်ထားကိုလည်းကြည့်ချူပေးပါအောင်ဗျသူ့ရဲ့ပတ်စကားစီးရတာလည်းနည်းနည်းတော့ကြက်တယ်ဗျWriting in the margins of my mind all day, sipping herbal in the morning just to feel okay. Had a dream I was water just flowing through space, till I landed on the record that my grandma would play. Talk sweet like jazz in the park after rain. What the grass smell green and the air feels sane. Put the phone on mute, let the silence explain. I don't need much, just a book in the brain. Used to chase things that would run from me. Now I sit still, let the peace come free. Paint a verse in the sky with a loose leaf. While the moon do a dance with a soft oak tree. Let it ride, let it be what it be. Got a breeze in my chest and a thought run free. အခုလိုမျိုးလမ်းလျှောက်ပြီးတဲ့အချိန်ပါပေါ့နော်ဒီပကားပေါ်ကဆင်းပြီးတော့ကျွန်တော်တို့9မိနစ်တော့ရှောက်ရတယ်စောက်ပြီးတဲ့အချိန်မှာအဆုံးမှာဒီလိုမျိုးပွက်နေရှိတယ်ဟိုဘက်ကဟိုဘက်ရှမ်းကရှိတာကတော့ဒါ King Kaku Temple King Kakuji Temple Golden Temple ပဲဖြစ်တယ်ဗျကျွန်တော်တို့ကလန်ကူပါပေါ့နော်ဒါကတော့ကျွန်တော်တို့ကလန်ကူကိုစောင့်နေတာဖြစ်တယ်စောင့်ပြီးတော့ကလန်ကူရဲ့ချိန်မှာဒီမျိုးသူ့ရဲ့အဝင်တိုင်းတောင်းလျှောက်လမ်းလျှောက်ရတယ်ဗျသူလမ်းလျှောက်ရတာတော့9မိနစ်လောက်တော့မရှိဘူးဗျတော့နီးပါးပေါ့နော်ကြာတယ်အထဲကိုရောက်ဖို့အတွက်လမ်းလျှောက်ရတယ်ဗျဒီမီပွိုင်းကတော့စတာပေါ့နော်ဒီအဝင်လမ်းကတော့ဒီလမ်းအတိုင်းပဲတက်6ပါလိုက်ပေးဘက်တွေပါဝင်နေပေါ့နော်ဘာလို့လဲဆိုတော့ သူ့ရဲ့အဝင်ဂိတ်ကဒီအဲ့လမ်းမကြီးတက်တယ်ပဲဗျအဲ့တော့ပေးဘက်တွေကိုမသွားပါနဲ့အခုလိုမျိုးကျွန်တော်တို့လမ်းတက်ရှောက်လာတဲ့အချိန်မှာဆုံးလေးမှာအဲ့လိုမျိုးဝင်ပေါက်ရှိပါတယ်လက်မှတ်ဝယ်တဲ့ဂိတ်ရှိပါတယ်လက်မှတ်ဝယ်ပြီးရနဲ့အထဲကိုဝင်လာလိုက်အောင်ပါပဲတဲ့ကိုဝင်လာပြီးဂိတ်ကိုကြော်ပြီးတော့2မိနစ်လောက်ပဲရှောက်ရမယ်တန်းပြီးတော့ကျွန်တော်တို့Golden Temple ကိုမြင်ရမှာဖြစ်ပါတယ်ကြည့်ပါ Golden Temple ကိုမြင်ရပါပြီသူကကန်လေးပေးမှရှိတာဗျဆောင်းရသည်ဆိုရင်တော့သူအလှမတူဘူးပေါ့နော်ခုကကျွန်တော်တို့ကနေဦးရသည်ဖြစ်တဲ့အတွက်နေမရှိတော့စိတ်ချင်းဆူဆူနဲ့မြင်ရတယ်ဗျမေဘက်ထရီတွေနဲ့တချို့မေဘက်ထရီတွေကတော့စိတ်ရောက်တချို့မေဘက်ထရီတွေကတော့အယောင်ပြောင်းထားတာပေါ့နော်အဲ့လိုမျိုးနဲ့တွဲပြီးမြင်ရတယ်ချယ်ရီပွင့်နေရတော့ချယ်ရီဘက်နေရတော့ပွင့်တာကျွေသွားတော့ချယ်ရီဘက်တော့မရှိတော့ဘူးပေါ့နော်မေဘက်ထရီနဲ့ပဲတွဲပြီးတော့မြင်ခဲ့ရတာပေါ့နော်ဒါကျွန်တော်တို့သွားတဲ့အချိန်အဲ့မှာပဲနဲ့တင်ကဆောင်းရပြီးသွားမယ်ဆိုရင်တော့ဖြူဖွေးနေရပဲဗျဒီကအလှတပြပေါ့နော်Golden Temple ကိုတော့တက်လို့မရဘူးဗျအဲကြတော့ Golden Temple တက်ပုံတွေ့ရဘေးနားနေလမ်းလျှောက်ပြီးတော့အထဲကိုပက်လေပေါ့နော်ဘယ်လိုပဲတက်လို့ရပါတယ်ဗျ
walking with truths. Ain't no answers in the feed, just noise and flex. But I found God once in a vinyl set. Talk slow when I speak, let the moment stretch. Learn peace ain't found, it's a thing you protect. Yeah, I vibe like water, I change and shift. But the roots still deep like my grandma's grits. City move fast, but I drift like smoke. Let the rhythm in my chest be the way I cope. Wrote a song for the days that feel soft and broke. What a healing, don't shout, but it still got hope. Let it ride, let it be, let it be what it be. Got a breeze in my chest and the thought run free. I don't rush, I don't race, I just float on 3. Got a vibe in my soul, got a life on key. Let it ride, let it breathe, let it roll like that. Got the world in my cup and the beat in the back. I don't stress, I don't fold, I just lean on facts. If the sun don't shine, I'ma still bounce back. Let it ride, let it breathe, let it be what it be. Got a breeze in my chest and the thought run free. I don't rush, I don't race, I just float on 3. Got a vibe in my soul, got a life on key. Let it ride, let it breathe, let it roll like that. Got the world in my cup and the beat in the back. I don't stress, I don't fold, I just lean on facts. If the sun don't shine, I'ma still bounce back. Chư cháu gọi là chư ông đối với nên chất địa chỉ vào đây vậy. Chư cháu của chúng nó chỉ bị để chỉ mà đã đó chư gì bị để nhà bọn nó là chúng nó làm mà chỉ vào đấy thì quality ấy vậy quality của chư gì ông ấy ông chế chư gì quên nó chỉ sưu tao bọn nó sưu tao bị để bọn nó hay là người ở bọn nó để bây giờ tôi sẽ nó cô đi đó tôi sẽ làm hồi của nó cũng muốn được cái đó cho nó làm thoáng cái gì đấy mà cũng biết bây giờ ấy nát này cái đã cái đó 3 time còn luôn tia đấy bọn nó 3 time này thành còn luôn tia đấy in phía đó mà tôi cho bạn user bọn nó cho nó đang có mà time bây giờ là suy đoán cái bài đấy tên thì suy nghĩ bao nhiêu đó bộ Shaniကတော့ချမ်းသာဖို့မတည်ဘူးပေါ့နော်အဲကြတော့သိတိပေါမှာပဲချမ်းသာမှာပဲအဲ့အတွက်သိတိပေါကိုဆွတောင်းခဲ့ပါတယ်ဗျဟာတာအနေနဲ့ပြောတော့ဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒါပြီးတော့အချိန်မှာဒီအောက်ထပ်မှာပေါ့နော်ဒီမှာတမ်ပယ်တစ်ခုရှိပါတယ်ဒီတမ်ပယ်မှာလည်းဒီမှာကိုဝတ်ပြလို့ရပါတယ်ဗျဒီတမ်ပယ်ပြီးတာနဲ့ကျွန်တော်တို့ကဒါအပြင်ကိုထွက်ဖို့အတွက်ဒါထွက်ပေါ်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့လာခဲ့တဲ့မီးပွိုင်ကိုသွားတဲ့လမ်းဖြစ်ပါတယ်အဲ့ဒီလမ်းမတက်တဲ့6ပါရင်မီးပွိုင်ကိုပြန်ရောက်ပါတယ်ဗျထွက်ပေါက်ပြန်ရောက်ပါတယ်ဗျဒီကိုတန်တန်မပြီးတော့ကျွန်တော်တို့ကဖူချီမီအင်နာရီထေချာဆိုတဲ့ဒီထိုဒီဂိတ်ရှိတဲ့နေရာကိုသွားမှာဖြစ်ပါတယ်ဗျအဲ့ဒီကိုသွားဖို့ဆိုရင်ကျွန်တော်တို့ဒီကနေပြီးတော့ဒီကိုတန်တန်ပဲကနေပြီးပေါ့နော်ဒီ crypto station ကိုပြန်သွားမယ်ဗျဒါကကျွန်တော် crypto ပြန် station ကိုသွားဖို့တော့ပေါ့နော်မှဒီယထာ station ကိုသွားတာပေါ့နော်အဲ့မှာလမ်းမှာတွေ့ခဲ့တာလေးကိုပြထားမယ်ဒါကတော့သူတို့ချိန်မှာယထာ station မှာစပိန်နေမပြောင်းအတက်နေရပေါ့နော်လို့ပြောမယ်ပေါ့နော်ဒါလည်းပတ်စံပေးရတယ်ဗျလက်ကားတော့မရဘူးဗျစငွေမှာဆိုလို့ရှိရင်တော့ယထာဂိတ်မှာပေါ့နော်တော့ခဲ့ပြီးထားခဲ့လို့ရတယ်ချက်တဲ့လောက်ပေါ့နော်ထားခဲ့လို့ရတယ်ဒါကတော့ကျွန်တော်တို့ crypto station ကိုသွားဖို့အတွက် data စီးဖို့အတွက်data station မှာဖြစ်ပါတယ်ဒီ data station လေးကိုကျွန်တော်မြင်နေချင်းမှာကျွန်တော်ဘာသွားသိရတယ်ဆိုရင်ကျွန်တော်မြန်မာပြည်က data station ကိုသွားသိရတယ်ဗျာဘာလို့သူကအမိုးရှိတယ်ပြီးရင်အမိုးမရှိတဲ့နေရာလည်းရှိရပေါ့နော်ကျွန်တော်ကဒီကျွန်တော်ငွေတော့ပေါ့နော်ရန်ကုန်မြို့ကိုမိတ်လာကနေပြီးတော့မိတ်ချလာပေါ့ကျွန်တော်မိတ်ချလာသားဖြစ်တဲ့အတွက်ယထာစီးသွားတာပေါ့နော်အဲ့ဒါမှဒီလိုအမိုးမရှိတဲ့နေရာမှာယထာစောင့်စီးရရလည်းတတိယပြီးတော့ပေါ့နော်ဒီအမိုးမရှိတဲ့နေရာမှာသွားပြီးတော့ယထာကိုစောင့်စီးတယ်ဒီစရာနေနဲ့ယထာကအရင်မရှိဘူးဗျအဲ့ဒါတော့ကျွန်တော်တို့ကဒီအမိုးမရှိတဲ့နေရာယထာကမရောက်ဘူးဗျအဲ့ကြောင့်ကျွန်တော်တို့ဒီယထာကိုရောက်ဆက်တဲ့ချိန်မှာယထာစီးဖို့အတွက်ပြန်ပြီးတော့လမ်းပြန်လျှောက်ရတယ်ဗျသူတို့ယထာတွဲတွေကတစ်စီးနဲ့တစ်စီးအရှိမတူထင်တယ်သူတို့ယထာတွေအရှိမဲ့သူယထာတွေတူမယ်ပေါ့နော်အဲ့လိုဖြစ်မှတင်တယ်ဗျအဲ့လိုပဲကျွန်တော်ဒီ station ကနေပြီးတော့crypto station ကိုယထာပြန်စီးလာပါတယ်crypto station ကိုရောက်တဲ့ချိန်မှာ
ဒီတိုရီကိတ်ကိုသွားဖို့တော့ဗောနော်ယထာပြန်စီရတယ်ဒီဖူရှီမီအီနာရီထေတာရီရှာဆိုရယ်ဒီတိုရီကိတ်ရှိတဲ့နေရာကသူကနာရာဘက်ကိုသွားတဲ့ဘက်မှာရှိတာဗျဒါကြောင့်နာရာဘက်ကိုသွားတဲ့ယထာကိုစီးရတာဗောနော်ကွာဝေးကတော့အရင်မကြောက်ဘူးဗျ3ကိတ်လောက်ပဲယထာကိတ်3ကိတ်လောက်ပဲရှိရဆိုတော့နော်မြန်မာတွေဗျအခုဆိုရင်ကျွန်တော်တို့ဒီတိုရီဂိတ်ရှိနေအောင်ရောက်ပါတယ်ယထာဂိတ်ယထာစတေရှင်နာမည်ကိုရာပေါ့နော်ဖူရှီမီအီနာရီတိုရီရှာဆိုတဲ့ယထာစတေရှင်ဖြစ်တဲ့အတွက်သွားရရမ်းလွယ်ပါတယ်ယထာဂိတ်ကထွက်တော်ရှင်မဲ့ဒီလိုတိုရီဂိတ်ကြီးကိုစတွေ့ရတာပဲဗျရေတော့အရန်လွယ်တယ်ပါတယ်ဗျကိုရီးယားတော့ကိုပတ်တာပဲကိုပိုင်စီစဉ်နဲ့ပဲသွားတာပေါ့နော်ကျွန်တော်ဒီဖူရှီမီအီနာရီတိုရှာတိုင်ရှာဟိုရောက်တဲ့ချိန်မှာညနေဆောင်နေဖြစ်တာပေါ့နော်ကျွန်တော်သိရတာကတော့ဒီတိုရီဂိတ်တွေကအများကြီးရှိတယ်ဗျာတောင်အတက်ကနေပြီးတော့တောင်ပတ်ပြီးတော့သူဆောက်ထားတာဖြစ်တယ်ပေါ့နော်တစ်ဘက်ကတက်သွားပြီးတစ်ဘက်ကပြန်ဆင်းလာတာပေါ့နော်အဲ့ဒီအတွက်အချိန်အရင်ပေးရတယ်အဲ့တော့ကျွန်တော်တို့ကအချိန်အများကြီးမရတာနဲ့လန်တော့လောက်ထိအောင်မတက်တယ်ဗျအန်ဒရလာကနေပြီးတော့ကျွန်တော်တို့ပြန်ဆင်းလာလိုက်တယ်ပေါ့နော်ဘာဖြစ်လဲဆိုတော့အကုန်လုံးကအတူတူပဲလေတိုရီဂိတ်တွေပဲဆိုတော့လေတိုရီဂိတ်တွေအောက်ကနေပြီးတော့ဖျက်ချတာပေါ့နော်ဒါကကျွန်တော်တို့အစပေါ့နော်တိုရီဂိတ်ကိုဝင်တဲ့အစပဲဖြစ်အစပေါ့နော်I've been gone, I've been lost in the loops. Got a hoodie and some headphones, walking with truths. Ain't no answers in the feed, just noise and flex. But I found God once in a vinyl set. ဒါကတော့တိုဒီဂိတ်ကိုစပြီးတော့ဝင်ပြီပေါ့နော်ရီရလည်းတော်တော်များတယ်ဗျဒီကနေ14နာရီသွားလို့ရတယ်လို့ကြားတယ်ဗျအဲ့ကြတော့ကိုစင်ပြေတဲ့အချိန်သွားပါမခင်အစောကြီးသွားရင်တော့လူရှင်းတယ်ညဘက်သွားရင်လည်းလူရှင်းမယ်အခုလိုမျိုးပေါ့နော်နေကင်းဘက်သွားမဆိုရင်တော့လူများတယ်ဗျတက်ပုံရဖို့ဆိုရင်တော့တရားရတိတန်ပုံရဖို့ဆိုရင်တော့မလွယ်ဘူးဗျကဲကျွန်တော်ရဲ့ခီယိုတိုကိုသွားလိုက်ခဲ့တဲ့ပထမအဦးဆုံးနေ့အတွေ့အကြုံကတော့ဒီလောက်ပါပဲဗျကျွန်တော်ပဲနှစ်ခုရောက်ခဲ့လဲဆိုရင်ပထမကဘန်ဖိုးရက်ကိုသွားတယ်ဘန်ဖိုးရက်နာမှာဆာကာနိုရိုမတ်တစ် train ဆိုတာရှိတယ်ဗျအဲ့ဒီအတွက်ကျွန်တော်ဗီဒီယိုတင်ထားရှိပါတယ်ဆာကာနိုရိုမတ်တစ် train ပေါ့နော်ခီယိုတိုဆာကာနိုရိုမတ်တစ် train ဆိုပြီးတော့တင်ထားရှိပါတယ်အဲ့မှာတော့ကြည့်လို့ရပါတယ်ဗျအဲ့လိုမရှိချင်ဘူးဆိုရင်တော့ခုပါကိုဘန်ဖိုးရက်ကိုလဲမယ်လဲပြီးတော့ဘန်ဖိုးရက်နာမှာရှိတဲ့ကီမိုနိုဖော်ရက်ကိုလဲမယ်လဲပြီးတော့ရင်ကိုရန်တမ်ဘယ်ကိုသွားကိုရန်တမ်ဘယ်ပြီးတော့ကျွန်တော်ဖူရှီမီအီနာရီတိုင်ရှာဆိုတဲ့တိုဒီဂိတ်ရှိနေရကိုလာလေတယ်ပေါ့နော်ဒါကတော့ကျွန်တော်ရဲ့ခီယိုတိုပထမဦးဆုံးနေ့အစီအစဉ်မဲ့ဖြစ်တယ်ဗျခီယိုတိုကတိုကျိုရဲ့မြို့ဟောင်းဖြစ်တော့ပေါ့နော်ချီအောင်တမ်ဘယ်ရမ်းများတော့သွားပြန်နေရတယ်ရမ်းများတယ်ဗျကျွန်တော်ကိုကအစီအစဉ်ဆွဲရမှာပေါ့နော်ငါခီယိုတိုကိုဘယ်နေရာသွားမယ်ဘယ်နေရာသွားမယ်အဲ့လိုမျိုးပေါ့နော်ကျွန်တော်တို့ကတော့အများကြီးမြောက်ဘူးဗျဒါကပထမဆုံးနေ့ဖြစ်တယ်ကျွန်တော်ရဲ့ဒုတိယနေ့ခီးစဉ်မှာဘယ်သွားမလဲဆိုတာကိုတော့စောင့်မကြည့်ပါဘူးဗျကျွန်တော်တခြားဗီဒီယိုတစ်ခုနဲ့တင်ပြပါမယ်ဗျအားလုံးပဲကျေးဇူးပါ Thank you for watching stay tuned for next video thank you very much If the sun don't shine, I'ma still bounce back. I've been good, I've been gone, I've been lost in the loops. Got a hoodie and some headphones, walking with truths. Ain't no answers in the feed, just noise and flex. But I found God once in a vinyl set. Talk slow when I speak, let the moment stretch. Learn peace ain't found, it's a thing you protect. Yeah, I vibe like water, I change and shift. But the roots still deep like my grandma's grits. City move fast, but I drift like smoke. Let the rhythm in my chest
chest, be the way I cope. Wrote a song for the days that feel soft and broke. Where the healing don't shout, but it still got hope. Let it ride, let it be, let it be what it be. Got a breeze in my chest and the thought run free. I don't rush, I don't race, I just float on 3. Got a vibe in my soul, got a life on key. Let it ride, let it breathe, let it roll like that. Got the world in my cup and the beat in the back. I don't stress, I don't fold, I just lean on facts. If the sun don't shine, I'ma still bounce back. Let it ride, let it be, let it be what it be. Got a breeze in my chest and the thought run free. I don't rush, I don't race, I just float on 3. Got a vibe in my soul, got a life on key. Let it ride, let it breathe, let it roll like that. Got the world in my cup and the beat in the back. I don't stress, I don't fold, I just lean on facts. If the sun don't shine, I'ma still bounce back. Writing in the margins of my mind all day. Sipping herbal in the morning just to feel okay. Had a dream I was water just flowing through space. Till I landed on the record that my grandma would play. Talk sweet like jazz in the park after rain. What the grass smell green and the air feels sane. Put the phone on mute, let the silence explain. I don't need much, just a book in the brain. Used to chase things that would run from me. Now I sit still, let the peace come free. Paint a verse in the sky with a loose leaf. While the moon do a dance with a soft oak tree. Let it ride, let it be, let it be what it be. Got a breeze in my chest and the thought run free. I don't rush, I don't race, I just float on 3. Got a vibe in my soul, got a life on key. Let it ride, let it breathe, let it roll like that. Got the world in my cup and the beat in the back. I don't stress, I don't fold, I just lean on facts. If the sun don't shine, I'ma still bounce back. I've been good, I've been gone, I've been lost in the loops. Got a hoodie and some headphones, walking with truths. Ain't no answers in the feed, just noise and flex. But I found God once in a vinyl set. Talk slow when I speak, let the moment stretch. Learn peace ain't found, it's a thing you protect. Yeah, I vibe like water, I change and shift. But the roots still deep like my grandma's grits. City move fast, but I drift like smoke. Let the rhythm in my chest be the way I cope. Wrote a song for the days that feel soft and broke. Where the healing don't shout, but it still got hope. Let it ride, let it breathe, let it be what it be. Got a breeze in my chest and the thought run free. I don't rush, I don't race, I just float on 3. Got a vibe in my soul, got a life on key. Let it ride, let it breathe, let it roll like that. Got the world in my cup and the beat in the back. I don't stress, I don't fold, I just lean on facts. If the sun don't shine, I'ma still bounce back. Let it ride, let it be, let it be what it be. Got a breeze in my chest and the thought run free. I don't rush, I don't race, I just float on 3. Got a vibe in my soul, got a life on key. Let it ride, let it breathe, let it roll like that. Got the world in my cup and the beat in the back. I don't stress, I don't fold, I just lean on facts. If the sun don't shine, I'ma still bounce back.